ဟိုပါလေမင်းလဲပူကီငါလဲပူကီဆိုတချင်းထွက်တယ်ဗျာအဲ့တချင်းပေါက်နေတော့အဲ့တချင်းကိုလာဝယ်သွားတယ်လာဝယ်သွားပြီးတော့ဘေဘေကဇလန်နဲ့ပဲပါပေးလိုက်တယ်ဗျာသိရမလားအဲ့တချင်းဆောင်းရဲ့အချိန်မှာ hot ဖြစ်နေဆောင်း trend ဖြစ်နေဗျာဘာဘူကီဆိုတာအခုချိန်ထိကျွန်တော်ပွဲတွေမှာစုံနေတော့ပဲဗျာအဲ့တချင်းဘယ်လောက်ပေါက်လဲဆိုတာအဲ့ဒါပဲသိလိုက်တယ်အဲ့ဒါမျိုးကြီးပလိန်းတွေသူ့ကားကို attention ရအောင်လို့အဲ့လိုလှုပ်တယ်သိရမလားစောက်ယူอ่ะပြီးသွားရင်မင်းလဲဘူကီငါလဲဘူကီอ่ะကျွန်တော်ရိုက်ခဲ့တယ်ဟျောင်းအဲ့ငါစာသားစောက်ယူရဲ့နော်စောက်ယူရဲ့ငါစာသားဖင်မရားနဲ့နော်ပြီးသွားရင်မာလကီယာဆိုတဲ့တခြင်းထွက်တယ်မာလကီယာဆိုတဲ့ကားရိုက်တယ်ကျွန်တော်ပြောချင်တာစောက်ယူဗျာပြောချင်တာမေဘေမင်းလားမင်းကငါပေါ်မှာကျေးဇူးရှိရလားငါမင်းပေါ်မှာစောက်ကျေးဇူးရှိရလားအဲ့စကားကိုမင်းအရင်ဆုံးပြင်လာနော်မင်းစောက်စင်တဲ့ငါဒီပဲရိုက်ပေးရတာကိုမင်းကစောက်ပို့လာပြောတယ်ဟျောက်ဘောပဲဟျောက်မင်းမို့လို့စောက်ခင်မကြီးတာကွာရှင်းရှင်းပြောရမင်းမို့လို့ဘယ်မင်းသားမင်းသမီးမှစောက်ပြီးမဆိုင်တာမင်းမို့လို့ကွာဘာလို့လဲမင်းပေါ်ကားရိုက်လို့ကွာဟုတ်ပြီလားရှင်းပြီလား